ဒီလိုကွာဒါပေါ်ပင်မလို့ဖို့အရေးကြီးတယ်။ငါနာမည်ကြီးပဲဆိုလို့ရှင်လုံးမယ်ဆိုရင်ပုံစံမဟုတ်ဘဲနဲ့ဒီဟာကနေတွေးတဲ့အသားတွေကနေဝါသနာပါတယ်တန်ဖိုးထားတဲ့အခါကျလို့ရှင်ဒီအနေပြီးတော့ဒီအလုပ်ကကိုယ်ပြန်ပြီးတန်ဖိုးထားလာလိမ့်မယ်။ကျွန်တော်မြင်ဘူးတဲ့သူတော်တော်များများကကြာတော့သူတို့ဒီလုပ်ဝါသနာပါတယ်ဟာပတ်စနစ်ကရင်းနေတယ်ပေါ့နော်။သူတို့ဒီဒါဖိမ်ကိုလိုချင်သူ
ဒီကိစ္စကိုကျွန်တော်တို့ကတော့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 
ပထမဆုံးအနေနဲ့ကတော့ဘောနော်ကျွန်တော်ပြောချင်တာဒီဘက်ခင်မှာကဘောနော်ဒါအပျော်ရည်တအားများတဲ့ခင်ဖြစ်တဲ့လူကြောင့်မအပျော်နံပါတ်၁ရှော့ရမယ်ရှော့ပြီးပါလို့ရှိရင်ကိုယ့်ကိုဘောနော်ပို့ပြီးတော့မှလှအောင်ကိုယ့်ကိုပို့ပြီးတော့စကင်းကြီးကောင်းနေအောင ကိုယ်အမြင်ကျူစာမင်္ဂလေးဆိုတော့ဒါပို့ပြီးတော့မှလုပ်ရပေါ့နော်ပြီးတဲ့ခါကျခဏကိုအချိုးစားကိုလည်းဒါအမြင်ဒါမေးတိန်းစတော့ရမယ်အဲစက
ားမိုးရမယ်လို့ကျွန်တော်ဒါ message ကအများကြီးပေးချင်ပါကျွန်တော်ကဘဝမှာကျွန်တော်အများကြီးပေါ့နော်ကျွန်တော်ခံခဲ့ရတာကျွန်တော်ကိုဒါပြီးတော့မတက်ခိုက်တာတွေကျွန်တော်အများကြီးမှအများကြီးကျွန်တော်ကြုံမှုပါတယ်ဒီလိုပဲကျွန်တော်နေ့ကြာခဲ့ရနေ့ရက်တွေလည်းအများကြီးရှိခံစားရလို့ပေါ့နော်ဒါပေမဲ့ရအောင်သိကြီးခံရတယ်ဒီလောက်မှာကိုယ်နံပါတ်1ဖြစ်ရှင်တယ်ဆိုလို့ရှိရင်ဆက်ပြီးတော့မှကိုစူးစမ်းရမယ်သိကြီးခံရမယ်ဒါကို focus လုပ်ရမယ်စိတ်ရှည်ရအောင်အဲအဓိကကတော့ပေါ့နော်ဒီလောက်ကိုကဒါပေါ်ပင်မလုပ်ဖို့အရေးကြီးတယ်ငါနာမည်ကြီးပဲဆိုလို့ရှိရင်လုပ်မယ်ဆိုတဲ့ပုံစံမဟုတ်ဘဲနဲ့ဒီဟာကနေသွေးတဲ့အသားတွေကနေဝါသနာပါပြီးတန်ဖိုးထားတဲ့အခါကျလို့ရှိရင်ဒီအနေပြီးတော့ဒီအလုပ်ကကိုယ်ပြန်ပြီးတန်ဖိုးထားလာလိမ့်မယ်ကျွန်တော်မြင်ဘူးတဲ့သူတော်တော်များများကကြာတော့သူတို့ဒီဒီလောက်ကိုဝါသနာပါတဲ့ဟာ percentage ကရင်းနေတယ်ပေါ့နော်သူတို့ဒီဒါ fame ကိုလိုချင်သူကဒါကြိုစားမှုလို့ရှင်တယ်သူတို့ထင်ကြီးအောင်လို့ရှင်တယ်ပတ်စံလို့ရှင်တယ်အဲ့လိုဖြစ်ကြပါတော့ဆိုတကယ်တမ်းကကျပတ်စံနောက်ကိုမလိုက်ဘဲနဲ့ကိုကလူပညာနောက်ကိုလိုက်လို့ရှင်ပတ်စံကိုနောက်ကိုပြန်လိုက်လာတယ်အဲ့လိုမျိုးလေးဟုတ်တော့ဒါအခုစီမှာဒါအကြရတဲ့အချက်ချက်လေးလောက်စီပေါ့နော်တယောက်ရှိနေနေကြပြပါတော့ခေလေးစားပေါ့ခေလေးစားအချင်းကြပြပြီးတော့သူကဘာလို့နော်သူ schedule ရှိရတယ်မဲ့အဲ့လို schedule တိုင်းနဲ့သူသွားတယ်အဲ့လို schedule tab ကိုရလေအဲ့လိုအချိန်နေပါလေအဲဘာလို့မှနောက်ကျလည်းမခံဘူးအပြန်အစောလည်းမခံဘူးဒီတိုင်းသူချမှတ်ထားရဆိုလို့ရှိရင်ဒီတိုင်းရအောင်လုပ်တယ်အဲ့လိုမျိုးဒီအားဆိုဒီအားပေါ့ဒီအားရအောင်လုပ်တယ်ဟုတ်တယ်အဲ့ပုံစံမျိုးအော်တူတူတူပါလေဟုတ်တယ်ဟုတ်ကဲ့ညီမကတော့အမှန်တမ်းပြောရရင်အခုလင်းအကူပြောလိုက်တယ်လို့ပဲအဲ့အနုပညာပေါ်ထားတဲ့စိတ်အဲ့ဟာအရင်တော့ကြာညီမကပြောမယ်ဆိုဒီအနုပညာလုပ်ကိုလုပ်တယ်ဆိုတာလို့ငွေလိုချင်လို့လည်းမဟုတ်ဘူးမအောင်မြင်ချင်ဘူးတော့မရှိဘူးလူတိုင်းအောင်မြင်တယ်ဒါပေမဲ့အဲ့လိုမျိုးဖြက်လန်းကြီးနဲ့အောင်မြင်တာမျိုးလည်းမကြိုက်ဘူးအဲ့တော့ညီမဒီအနုပညာလုပ်နေတာပြောရခုနကပြောခဲ့ဘူးဆိုလို့ပဲညီမနောက်ထပ်တော့ဒီ character အစ်စ်ဒီနောက်ထပ်တော့အနုပညာနဲ့ပတ်သက်တဲ့ဖန်တီးမှုတွေကိုလုပ်ချင်တာအဲ့ကြောင့်မလို့အဲ့လိုယူသွတ်တာအကိုရဲ့ဒီစိတ်ထားပေါ့အနုပညာပေါ်ထားတဲ့စိတ်ပုံတိပဲဖြစ်နေတာနည်းအရန်သဘောကျပါသဘောပေါက်တယ်အဲ့ဒါအေးရခမလေးရှိပြီပေါ့မာရောဟိုဇဲကစကားပြောလို့ ACT နေတဲ့ပုံစံလေးကိုသဘောကျရဲ့ဟုတ်ဟုတ်ဒီစတင်ပါတယ်ညီမ Thank you ပါအမေကကိုစဲအဆိုရှယ်လေးအရင်ကောင်းတယ်။အဲဘုံလေးကောင်းတယ်။အဲပြီးတော့အရင်လေးကျိုးစားရဲ့မိမဖြစ်တဲ့ဆိုတော့အဆင်ပြေတယ်ဟုတ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဒီမှာကခုနကိုစဲပြောတဲ့လူပညာပေါ်ထားတဲ့ရှင်ပေါ့နော်။အဲ့ဒါငွေနောက်မလိုက်ပဲနဲ့ကိုကကိုလူပညာကိုမှန်မှန်ကန်ကန်ရိုးတတနဲ့ကျိုးစားပြမြအောင်လုပ်။အဲ့တော့ကိုကငွေနောက်လိုက်ဆရာလို့အဲငွေကလူပညာကိုကျိုးစားလို့ရှိရင်ငွေကကိုနောက်လိုက်ပါလိမ့်မယ်။အဲ့လေပြောလိုက်တော့တော်တော်လေးရင်ထဲထိသွားရပါတော့။အဲ့ဒါကလည်းကျန်တဲ့တူတူပါဟုတ်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့လေအားကြရပါရှင်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ဖြည့်ပြီးတော့ဒီမှာလေးတယောက်ချင်းစီတိုင်းပေါ့နော်။ဟုတ်ကဲ့။ဟုတ်ပါလေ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 ။ဟုတ်ပ
ยุบไปเลยยุบเยี่ยมอยู่เนาะไอเดียใต้မျိုးဆိုတော့ညီမတို့อ่ะโนလို့ပြောလို့မရဘူးเนาะအဲအဲဟိုစကားပြောရအောင်ပြောရမလို့ပါဘူးเนาะဟုတ်ကဲ့ဒီလိုက်ဒီမှာလေးဖြည့်ရတူပြောရှင်ဟုတ်ကဲ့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 
တခြားကျွန်တော် project တွေအများကြီးရှိတယ်ကျွန်တော် MDB ဆရာတွေလည်းရှိအများကြီးရှိတယ်ဆိုတော့ဆက်ပြီးတော့လည်းကျွန်တော်တွားလို့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်မလေးရလည်းဒါလိမ့်လဲလိမ့်ပါရင်ကြီးရယ်စကားပြောလည်းရင်ကြီးရယ်ပေါ့နော်ဆိုတော့ကျွန်တော်ကျန်အဲ့ဒါပဲဆိုတော့ဒီဟိုဟိုအဓိကတရားတရားလေးက respect ရှိရမယ်ပေါ့နော်ဆိုတော့ humble ဖြစ်ရမယ်တရားတရားလေးအဲ့လိုမျိုးလေးဆိုလေးစားမှုလေးရှိတဲ့ခါကျတော့အရင်အဆင်ပြေပါတယ်ဟုတ်